အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဖြိုးရင်မောင်းလိုက်ခြင်းကိုဆောင်ပွက်နေပြီးတော့ကြိုဆိုလိုက်ပါတယ်ကားမောင်းလိုက်ခြင်းလုပ်မယ်ဆိုလို့ရှိရင်ကားမောင်းလိုက်ခြင်းအတွက်ကျွန်တော်ရင်မောင်းလိုက်ခြင်းအကြောင်းမှာဖြေရတဲ့ပုံစံအဆင့်ဆင့်ကိုကျွန်တော်နံပါတ်1ကနေပြီးတော့အဆင့်3ဆင့်ရှိပါတယ်အဲ့အဆင့်3ဆင့်ကိုတဆင့်ချင်းကျွန်တော်ဘာတွေဖြေရလဲဆိုတာကိုကျွန်တော်ရဲ့ဗီဒီယိုဖိုင်လေးမှာကျွန်တော်တင်ပြပေးထားပါတယ်အကယ်၍ကျွန်တော်စီမံရင်မောင်းလိုက်ခြင်းလာမလုပ်တဲ့လူတွေလည်းဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့ကျွန်တော်ဗဟုသုတရည်လို့ရပါတယ်ခင်ဗျာနံပါတ်1အဆင့်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့အခုတွေ့မြင်နေရတဲ့ platform B ကမြင်းကြောင်းအဝါဘောကိုကားရဲ့ဘိန်းတဝက်ကျွန်တော်တို့မြင်းကြောင်းဘောကိုနေနေရမှာဖြစ်ပါတယ် platform နဲ့ဆိုလို့ရှိရင် platform နဲ့ကားဘိန်းနဲ့တမိုက်အကွာအဝေးနေထားမှာရှိနေရမှာဖြစ်ပါတယ်အခုကျွန်တော်တို့တွေ့မြင်နေရတဲ့အတိုင်းကွက်တိဖြစ်နေမှာကျွန်တော်တို့အဆင့်1ဖြင်းဒီကို pass ဖြစ်မှာဖြစ်ပါတယ်ခင်ဗျာအဆင့်1ဖြစ်တဲ့ကျွန်တော်တို့ကားမောင်းအောင်ဖြည်နည်းအဆင့်နှစ်မှာဆိုလို့ရှိရင်အခုကျွန်တော်ပြထားတဲ့တိုင်းနဲ့တိုင်းကြားထဲမှာကားကိုကျွန်တော်တို့ရှစ်တိုးနောက်ဆုံးလုပ်ပြရမှာဖြစ်ပါတယ်ပထမရှစ်တိုးရမယ်ပြီးသွားလို့ရှိရင်ဒုတိယနောက်ဆုံးပြရမှာဖြစ်ပါတယ်ကားရှစ်တိုးနောက်ဆုံးလုပ်တဲ့အချိန်မှာကျွန်တော်ရဲ့ CRM ကိုတေချစွာငြိမ်အောင်ခြင်ထားရမှာဖြစ်ပါတယ်ပြထားတဲ့မြင်းကြောင်းနှစ်ကြောင်းတဲ့ကိုကျွန်တော်တို့ဝင်အောင်ရှစ်တိုးနောက်ဆုံးလုပ်နိုင်မှာတာလည်းအဆင့်နှစ်ကိုကျွန်တော်တို့ pass ဖြစ်မှာဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့နောက်ဆုံးအဆင့်ဖြစ်တဲ့အဆင့်3ကားမောင်းလိုက်စဉ်ဖြေတဲ့အဆင့်3နံပါတ်အဆင့်3ဖြစ်ပါတယ်အဆင့်3မှာဆိုလို့ရှိရင်ကျွန်တော်အခုပြထားတဲ့တိုင်လေးကြီးဂျားထဲမှာရှိတဲ့နေရာလေးကိုကျွန်တော်တို့ back gear ဆုပ်ပြီးတော့ parking ထိုးပြရမှာဖြစ်ပါတယ်ကျွန်တော် parking ထိုးတဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ auto gear တော့မဟုတ်ရိုးရိုး manual gear ပဲဖြစ်စီကျွန်တော်တို့ gear ကို9ခါထိုးပြီးတော့ကျွန်တော်အဲ့နေရာကို parking ထိုးရမှာဖြစ်ပါတယ်အနည်းဆုံးကျွန်တော်တို့ gear 9ချက်ထိုးပြီးတော့ parking ထိုးပြရမှာဖြစ်ပါတယ် gear 9ချက်တဲ့ကြော်ထိုးပြီးတော့ parking ထိုးရဲဆိုလို့ရှိရင်ကျွန်တော်တို့ pass မဖြစ်ပါဘူးခင်ဗျာအဲ့ဒီအတွက်ကျွန်တော်တို့ gear ထိုးပြီးတော့ back gear ထိုးပြီးတော့ back gear ပဲထိုးထိုးရှေ့ gear ပဲထိုးထိုးထိုးပြရတဲ့ gear ထိုးပြီးကျွန်တော်တို့အဲ့ဒီနေရာကို parking ရပ်ဖို့အတွက် gear 9ချက်အသုံးပြုပြီးကျွန်တော်တို့ parking ထိုးနိုင်မှဒီအဆင့်3ကို pass ဖြစ်မှာဖြစ်ပါတယ်ခင်ဗျာကဲတော့ကျွန်တော်ဒီမှာရင်မောင်းလိုက်ရင်လာလို့မယ်ဆိုလို့ရှိရင်ကားမောင်းတက်သည်ဖြစ်စေမတက်သည်ဖြစ်စေကျွန်တော်တို့အစီအပြေအောင်စီစဉ်ပေးပါရယ်တခါရဲကားမောင်းမတက်တဲ့လူတွေအတွက်လည်းကားမောင်းအတင်နဲ့ရင်မောင်းလိုက်ရင်ကဲအရာကိုတခါရဲကျွန်တော်ဒီမှာပေးရမရှိဝန်ဆောင်မှုပေးနေပါရယ်ခင်ဗျာဆိုင်ကယ်မောင်းလိုက်ရင်လှုပ်ရှင်တဲ့လူတွေအတွက်လည်းကျွန်တော်ဒီမှာဆက်သွယ်မေးမြန်းနိုင်ပါရယ်ကျွန်တော်ရဲ့ရင်မောင်းလိုက်ရင်ဝန်ဆောင်မှုကိုယုံယုံကြည်ကြည်နဲ့အားပေးကြတဲ့ customer တယောက်ချင်းကြီးတိုင်းကိုကျွန်တော်ကအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာ